မင်းသားလုံးကထူးဆန်းတဲ့အိမ်မက်တစ်ခုမဲ့ခဲ့ပါတယ်မြေအောက်ရထားပေါ်ကမင်းကလေးတယောက်ကသူမရဲ့စံပင်စီကြိုးလေးကိုဖြည့်ပြီးသူ့ကိုပြေးခဲ့ပါတယ်ပြီးတော့သူမနာမည်ကစန်းရည်လို့ပြောခဲ့ပါတယ်သူနိုးလာတဲ့အခါမှာတော့သူဟာမင်းကလေးတယောက်ဖြစ်နေရကိုတွေ့လိုက်ရပါတယ်သူစိမ့်တက်နေတဲ့အခန်းကိုကြည့်ပြီးအံ့တော်နေခဲ့ပါတယ်ဒါဟာအိမ်မက်လိုပဲသူထင်နေခဲ့ပေမဲ့မှန်ရှင်းမှရက်ကြည့်လိုက်တဲ့အခါမှာတော့သူတကယ်ကိုထိတ်လန့်သွားခဲ့ပါတယ်တစ်ဖက်မှာလည်းအလားတူအံ့တော်နေတဲ့ကောင်လေးတယောက်ရှိနေပါတယ်ဟုတ်ပါတယ်အဝေးကြီးမှနေထိုင်ကြတဲ့လူငယ်တို့ဟာဝိညာဉ်ချင်းဖလှယ်မိသွားကြတာပါမင်းကလေးရဲ့နာမည်ကကုန်းရွှေစန်းရည်ဖြစ်ပြီးဝေးလာတဲ့မြို့ငယ်လေးမှာနေထိုင်ပါတယ်။သူမရဲ့မိခင်ကစောစောစီစီဆုံးပါသွားခဲ့ပြီးဖခင်ဖြစ်သူကတော့မြို့တော်ဝင်ဖြစ်ပြီးမြဲသူတို့ကိုတခါမှဂရုမစိုက်ခဲ့ပါဘူး။ငယ်စဉ်ကတည်းကညီမလေးနဲ့အဖွားဖြစ်သူတို့နဲ့အတူအမိတဟဲပြုတ်နေထိုင်ခဲ့ရပါတယ်။ဒီနေ့ထမင်းစားနေတော့ရုံမြင့်တန်းကြားတဲ့မှာနောက်တလအတွင်းကဘာမြေကိုကျဲတခုတစ်ခုချင်းကပ်လာမယ့်အကြောင်းကြေညာနေပါတယ်။ညီမလေးနဲ့အတူကျောင်းသွားတဲ့အခါမှာတော့သူမရဲ့သူငယ်ချင်းစော်ရဲ့ရှင်ကဒီနေ့သူမပုံမှန်အတိုင်းထင်နေပုံရတယ်လို့ပြောပါတယ်။ဘေးနားကချီရှိကလည်းမနေ့ကသူမဟာဝိညာဉ်ပူးနေတယ်လို့ထင်နေတယ်လို့ပြောပါတယ်။စန်းရည်ဟာဘာကြောင့်လဲဆိုတာကိုနားမလည်နိုင်ပဲစဝီတော့ထင်နေပါတယ်။အဲ့ဒီချိန်မှာမျိုးတော်ဝင်ဖခင်ဖြစ်သူကလည်းဟောပြောပွဲလုပ်နေပါတယ်။ဒီတစ်ချိန်မှာလည်းသူမရဲ့ဖခင်ပဲရွေးကောက်ခံရမှာတေးချတယ်လို့လူတွေကပြောနေကြပါတယ်။စန်းရည်ဟာအဲ့ဒီကြောင့်ကျောင်းနေဖက်တချို့ရဲ့အကြီးစိမ့်စိမ့်တွေကိုခံရပါတယ်။စာသင်ခန်းထဲမှာစာအုပ်ကိုဖွင့်ကြည့်လိုက်တဲ့အခါမင်းကဘသူလဲဆိုတဲ့စာသားကိုတွေ့လိုက်ရပါတယ်။ဆရာမတင်နေတဲ့စာတွေကိုလည်းသူမဘာမှနားမထောင်နိုင်ပါဘူး။အဲ့ဒီအချိန်မှာဆရာမကသူမကိုထားခိုင်းလိုက်ပါတယ်။စန်းရည်ဟာဘာဖြစ်မှန်းမသိပဲကြောင်းတောင်းဖြစ်နေပါတယ်။ဆရာမကလည်းဒီနေ့တော့သူမနာမည်ကိုမှတ်မိနေပုံရတယ်လို့နောက်ပြောင်ပြောဆိုပါတယ်။လူတိုင်းကမနေ့ကသူမမှာပြဿနာရှိနေတယ်လို့ဘာကြောင့်ထင်နေကြတာလဲဆိုတာကိုစန်းရည်ပိုးပြီးထူဆန်းနေပါတယ်။သူမဟာအိမ်မက်တစ်ခုမှတ်ခဲ့တာပဲရှိပါတယ်။သူမဟာဒီနေရာကအရာရာကိုညှင်းငွေနေပါပြီ။ကျင်းမြောင်းပြီးပိတ်လောင်နေတဲ့မြို့ငယ်လေးဟာသူမရဲ့အိမ်မက်တွေကိုမဆက်နိုင်တော့ပါဘူး။သူမတော့အမြန်ဆုံးကြောင်းပြီးလို့တိုကျိုကိုသွားကျင်တာထက်ပိုတဲ့ဆန္ဒမရှိတော့ပါဘူး။မိသားစုရဲ့နက်ကိုနလီထုံနှင်းတွေနဲ့ဖခင်ဖီသူရဲ့ရွေးကောက်ပွဲကိစ္စတွေကသူမကိုတကယ့်ကိုစိတ်ပျက်စေပါတယ်။ဒီမျိုးမှာယထာက2နာရီမှတစ်စင်းပဲရှိပြီးကုံစုံဆိုင်တွေကလည်း9နာရီဆိုရင်ပိတ်ကုန်ပါပြီ။စားအုပ်ဆိုင်လည်းမရှိသလိုကော်ဖီဆိုင်လည်းမရှိပါဘူး။သူငယ်ချင်းတွေရဲ့ညီညွတ်တန်းတွေကြောင့်ချစ်ရှိကသူတို့ကိုကော်ဖီဆိုင်သွားမလားလို့မေးပါတယ်။သူတို့အားတက်တော်လိုက်သွားပြီးနဲ့တကယ်တမ်းမှာတော့လမ်းဘေးကအလိုအယောင်စားပေဖြစ်နေပါတယ်။စော်ရည်ရှင်ကစန်းရည်ရဲ့အခြေအနေကိုစိတ်မကောင်းဖြစ်နေပါတယ်။ချစ်ရှိကလည်းသူလည်းမိသားစုလုပ်ငန်းကိုဆက်ခံရမှာချစ်လို့သူ့ရဲ့အနာဂတ်ဟာစိတ်ပျက်စရာကောင်းတယ်လို့ပြောပါတယ်။မျိုးငယ်လေးကနေထွက်ပြေးချင်တာဟာလူငယ်တန်းရဲ့အိမ်မက်ပါပဲ။ညရောက်တဲ့အခါမှာတော့စန်းရည်ဝေးမှာမီးတွေလင်းထင်နေပါတယ်။အဖွားချစ်သူကမြေးမလေးတွေကိုကျိုးကျင်နေတင်းပြင်းနေပါတယ်။ကျိုးတစ်ချောင်းချင်းစီမှာနှစ်ပေါင်းထောင်ချီတဲ့သမိုင်းကြောင်တွေရှိနေပါတယ်။အဖွားဖြစ်သူကမြို့တော်ဝင်ဖြစ်သွားတဲ့သားဖြစ်သူဟာနတ်ကုန်းကိုဆွန့်လွတ်လိုက်တဲ့အတွက်စိတ်မကောင်းဖြစ်နေပါတယ်။တစ်ဖက်မှာလည်းဖခင်ဖြစ်သူကမင်းရရှိဖို့အတွက်အရက်ထောက်ပြီးလူမှုရေးကိစ္စတွေမှာအလုပ်ရှုံနေပါတယ်။ချစ်ရှိတို့မိသားစုကတော့မြို့မှာအကြီးဆုံးဆောက်လုပ်ရေးကုမ္ပဏီကိုပိုင်ဆိုင်ပါတယ်။စန်းရည်နဲ့ညီမလေးဟာနတ်ကုန်းရဲ့အခမ်းအနားမှာဝတ်စုံတွေဝတ်ပြီးပါဝင်ရပါတယ်။အရေးကြီးဆုံးကတော့ထမင်းကိုပါးစပ်ထဲမှာဝါးပြီးပြုလုပ်ရတဲ့ဈေးအရက်ပဲဖြစ်ပါတယ်။အဲ့ဒါဟာသူတို့ရဲ့တဝက်တစ်ပြက်ဝိညာဉ်တွေပဲဖြစ်ပါတယ်။ပြီးတော့အိုးထဲကိုပြန်ထွေးထုတ်လိုက်တယ်။အတန်းဖော်တွေကဒီလိုမျိုးအရက်ကိုတောက်မဲ့သူရှိမလားလို့လောင်ပြောင်းကြတယ်။ဒါဒီအားလုံးကိုရင်ဆိုင်ရတဲ့အခါမစ်ဆူဟာကစပ်ပြီးတီးခံနိုင်တော့လို့သူမကတောင်တန်းကြီးကိုလှမ်းអော်ပြီးဒီနေရာကိုတော်တော်လေးစိတ်ကုန်နေပြီလို့ပြောလိုက်တယ်။နောက်ဘဝကျရင်သူမကိုတိုကီယိုကချောမောလိုက်ကောင်လေးတယောက်ဖြစ်ခွင့်ပေးပါလို့ဆူတောင်းလိုက်တယ်။တစ်ဖက်ကတိုကီယိုမှာတော့ဖုံးမီတန်ကအိမ်မောချနေတဲ့တာကီကိုနှိုးလိုက်တယ်။သူကခွေတင်ပေါ်ကနေပြုတ်ကျသွားတယ်။အဲ့ဒီအချိန်မှာသူခန္ဓာကိုယ်ထဲမှာရှိနေတာကမစ်ဆူဟာရဲ့ဝိညာဉ်ထင်နေပါပြီ။ဒီနေ့ကတကယ်တော့ကောင်လေးထမင်းချက်ရမယ်အလေပါ။အိပ်ပျော်သွားတော့နောက်ကျသွားတဲ့သူကိုအဖေဖြစ်သူကပြတ်တောက်ပြောနေတယ်။မစ်ဆူဟာကမတော်တဆတောင်းပန်လိုက်တာကအဖေဖြစ်သူကိုအနှဲငယ်အံ့အားသင့်သွားစေတယ်။ဒါဖြစ်သူကဒီလိုစကားမျိုးဘယ်တော့မှမပြောဘူးလို့ပါ။ဖုန်းထဲကမက်ဆေ့ချ်မှာဖူဂျီဇူကာဆာဆိုတဲ့နာမည်ကမစ်ဆူဟာကိုခေါင်းစားသွားစေတယ်။ဒါတွေအားလုံးကိုပိုပြီးလက်တွေ့ကျတဲ့အိမ်မက်တစ်ခုလိုပဲသဘောထားလိုက်ပါတော့။တခါကိုဖွင့်လိုက်တဲ့ခဏမှာတည်းမစ်ဆူဟာအမြဲတမ်းတောင်းတထဲတဲ့တိုကျိုမြို့ကြီးကသူမရဲ့မက်ဆေ့ချ်မှာပေါ်လာပါတော့တယ်။မောပေါ်တီမြမနေတဲ့အဆောက်အုံကြီးတွေကသူမနေထိုင်တဲ့အီတိုမိုဒီမျိုးလေးနဲ့လုံးဝကိုကွဲပြားခြားနားတဲ့ကဘာတစ်ခုလိုပါပဲ။ကားတွေသွားလာများပြားပြီးလူတွေလည်းအလွန်စီကားလာပါတယ်။မစ်ဆူဟာကဒီလိုအိမ်မက်ကတကယ်ကိုဖြစ်ပျက်နေတယ်လို့ပဲလို့အံ့ဩနေတယ်။ကျောင်းနောက်ကျသွားတဲ့မစ်ဆူဟာကစာတင်ဟန်တကားဝါမှာကျောင်းစီစီနဲ့ရန်နေပြီးစာတင်ဟန်ထဲကမရင်နေတဲ့မျက်နှာတွေကိုကြည့်ရင်သူမစိတ်ထဲမှာအယံကိုစိုးရင်တုံ့လုံနေတယ်။အဲ့ဒီချိန်မှာပဲတစုံတစ်ယောက်ကသူမရဲ့ပခုံးကိုနောက်ကနေလမ်းပုတ်လိုက်တယ်။ဒါကတော့မက်ဆေ့ထဲကတာကီရဲ့အထက်တန်းကျောင်းကသူငယ်ချင်းဖူဂျီဇူကာဆာပါပဲ။သူမရဲ့မင်္ဂလိဆန်နဲ့ထိုင်ပုံထိုင်နေနဲ့ဒေတာစကားပြောပုံတွေကြောင့်ဒီနေ့သူကနည်းနည်းထူးဆန်းနေတယ်လို့သူငယ်ချင်းတွေကထင်ကြတယ်။ဒါပေမဲ့နောက်ထပ်ကဖေးဆိုင်ကိုသွားမယ်လို့ကြားလိုက်ရတဲ့အခါမစ်ဆူဟာကအယံကိုစိတ်လှုပ်ရှားသွားတယ်။ကဖေးဆိုင်ထဲကအပင်စင်တွေကအယံကိုတပ်ပယ်လာပါပေမဲ့မီနူကိုကြည့်လိုက်တဲ့အခါမှာတော့အထက်ကစီးနှုံတွေကမစ်ဆူဟာကိုပါးစပ်ဟောင်းတာဖြစ်သွားစေတယ်။အုံဒီပန်ကစ်တခုရဲ့စီးနှုံကရန်တချောင်ချုပ်ရိုက်ဖြစ်နေပြီးဒါကမစ်ဆူဟာရဲ့တလစာမုံဖုံးနဲ့ညီမျှနေပါတယ်။မျိုးလေးကမင်္ဂလိမစ်ဆူဟာရဲ့အမြင်မှာတော့တာမန်အစားအစာတွေကတော့အယံကိုစိမ့်ခံပစ္စည်းတွေဖြစ်နေပါတယ်။ဂျာကတကယ့်ကိုကောင်းမွန်တဲ့အိမ်မက်တစ်ခုပါပဲလို့သူမမတိစိတ်ကနေရေးရွက်မိတယ်။အဲ့ဒီအချိန်မှာပဲသူမရဲ့ဖုံးမိလာပြီးအချိန်ပိုင်းလောက်သွားရတော့မယ်လို့တတိပေးချက်တက်လာတယ်။မစ်ဆူဟာကတာကီအချိန်ပိုင်းလောက်တဲ့နေရာကိုမတိဘူးဖြစ်နေတယ်။ဒီလိုပုံမှန်မဟုတ်တဲ့မညံပြောက်ဆုံးနေတဲ့အပြုတ်မှုတွေကြောင့်သူ့တငယ်ချင်းတွေကအရန်အံ့ဩသွားကြတယ်။အတော်ကြီးလိုက်ရှာပြီးတဲ့နောက်မှာတော့မစ်ဆူဟာကတာကီအချိန်ပိုင်းလောက်တဲ့စားတောက်ဆိုင်ကိုနောက်ဆုံးတော့ရှာတွေ့သွားတယ်။ဒါပေမဲ့အချိန်ပိုင်းလောက်တွေ့ကြုံမရှိဘူးတဲ့မိန်းကလေးတော့တေးကြပေါက်ကြံကတန်းတွေဖြစ်နေပါတော့တယ်။အဲ့ဒီကူတောင်းဟင်းငမယ်တွေမားပြီးချပေးမိတယ်။ဒီအိမ်မက်ကဘယ်တော့မှနိုးလာမှာလဲလို့မစ်ဆူဟာကညီးတွားနေမိတယ်။အဲ့ဒီချိန်မှာပဲစားပွဲတစ်ခုကအဲ့ဒီတွေကမစ်ဆူဟာကိုလမ်းခုတ်လိုက်တယ်။
လူမိုက်တယောက်ကပြီးစားတဲ့ကိုတွားချထိုးတန်ထဲထားပြီးပြဿနာရှာဖို့လုပ်နေတာပါဒါကိုအကြောင်းပြပြီးသူမကိုအကြက်ကန်နေကြတာပါအဲ့ဒီအချိန်မှာအိုကူရီယာကရှေ့ကိုထပ်လာပြီးသူမအတွက်ဝင်ကူညီပေးကပြီးစားဖို့ကိုအခမဲ့ပေးလိုက်ချင်းဒီပြဿနာကိုဖြေရှင်းပေးလိုက်တယ်အဲ့ဒီလူကကိုလုံးကိုပေါက်လာပါတဲ့အိုကူရီယာကိုကြည့်ပြီးခိုးချောင်းခိုးဝဲနဲ့ဓာအသီးလေးကိုထုတ်လိုက်တယ်ဆိုင်ပိတ်ပြီးတဲ့နောက်မှာမီဆူဟာကအိုကူရီယာကိုအဆက်မပြတ်ကျေးဇူးတင်စကားပြောနေတယ်ဒါပေမဲ့ဘေးနာကစားပွဲထိုးကအိုကူရီယာရဲ့စကက်မှာအပေါက်တစ်ခုအလိခံထားရတာကိုမြင်ပါတယ် အိုကူရီယာကစိတ်လဲတူပြီးရှက်လဲရှက်သွားတာကြောင့်သူမရဲ့မျက်နှာလေးကချက်ချင်းညင်သွားတယ်မီဆူဟာကတတိမွေပြီးအိုကူရီယာရဲ့လက်ကိုဆွဲကအနားယူခံတဲ့ကိုခေါ်သွားလိုက်တယ်သူမကအိုကူရီယာရဲ့စကက်ကိုကျွမ်းကျင်စွာပြန်ချုပ်ပေးလိုက်တယ်မီဆူဟာရဲ့လက်ရကကျွမ်းကျင်လွန်တာကြောင့်အိုကူရီယာရဲ့နှစ်သက်မှုနဲ့ချီးကျူးမှုကိုရရှိခဲ့တယ်အဲ့ဒီပန်းပုံစံကမီဆူဟာရဲ့ခဲတံအိတ်ပေါ်မှာရှိတဲ့ပုံစံမျိုးပါပဲဒါပေမဲ့မီဆူဟာမတိကြကတော့တကယ်တော့တာကီကိုတန်ကအိုကူရီယာကိုအယံသဘောကျနေတာပါဒီကိစ္စကြောင့်မီဆူဟာကသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကိုပိုပြီးနီးစပ်သွားအောင်လုပ်ပေးလိုက်တယ်လို့ဖြစ်သွားတယ်အိမ်ပြန်လာမှမီဆူဟာကမန်ပေါ်မှာပေါ်နေတဲ့ကောင်လေးရဲ့ပုံရိပ်ကိုကြည့်ပြီးဒါကအိမ်မက်လားလက်တွေ့လားဆိုတာမခွဲခြားနိုင်တော့ဘူးအိမ်ပြန်ရောက်တဲ့အခါသူမကခုတင်ပေါ်မှာလည်းနေရဲ့တာကီရဲ့ဖုန်းကိုကောက်ခိုင်းလိုက်ပြီးတာကီရဲ့ဖုန်းထဲမှာနီးစင်မတန်းတွေတင်ထားတာကိုတွေ့လိုက်ရတယ်ဓာတ်ပုံနဲ့ကပုံတွေမှာအိုကူရီယာကိုတွေ့လိုက်ရတဲ့အခါတာကီကအိုကူရီယာကိုသဘောချနေမှမီဆူဟာတီးသွားပါတော့တယ်အဲ့ဒီချိန်မှာပဲမီဆူဟာကသူမရဲ့မဆူစာအုပ်ပေါ်မှာရေးထားတဲ့မင်းကဘာတူလဲဆိုတဲ့စကားစုကိုတတိယသွားတယ်မီဆူဟာကဆုံးချက်လိုက်တယ်သူဒီမိမိရဲ့အမိကိုကောင်းလေးရဲ့လက်ဖွားပေါ်မှာရေးထားခဲ့တယ်တိုကျိုမြို့ရဲ့ညာအိုပိုင်းမီးအောင်စုံလေးကအလွန်တက်ပါနေပြီးအီတိုမိုဒီမျိုးနဲ့ကဘာနှစ်ခုကဲ့သို့ကွာခြားနေတယ်နောက်တစ်နေ့တွင်တာကီမှာပုံမှန်အတိုင်းဖြစ်သွားခဲ့တယ်လက်ဖွားပေါ်ကအမိကိုမြင်လိုက်ရတော့အခါသူစိတ်ရှုပ်ထွေးသွားပြီးသူ့ရဲ့ဒိုင်ယာရီထဲမှာလည်းတဆုံတယောက်ကစားရီထပ်ဖြည့်ထားတဲ့ကိုတွေ့လိုက်ရတယ်လူဤတငယ်ချင်းတက်ရှိကဤကောင်တီယနေ့ပဲအချိန်ပိုင်းအလုပ်လုပ်ရမည်နေရာကိုအမရနေပါလားဟုဆိုခဲ့သည်ဒါကီကတက်ရှိသည်မိမိဖုန်းကိုယူကြည့်ထားသည်ဟုထင်မှတ်ခဲ့သည်အလုပ်လုပ်သည့်နေရာသို့ရောက်တော့အခါလူများကသူ့ကိုဝိုင်းဝန်းကြည့်နေကြသည်အိုကူဒါယာမှာလူတိုင်းဤနဲ့ဖျားမလေးဖြစ်သည်ဒါကီသည်မနေ့ကသူမနှင့်အချိန်တော်ကြာနေရောက်တယ်ရှိနေခဲ့သည်ဤအချက်ကလူများကိုများစွာမကြည့်မနဲ့ဖြစ်စေခဲ့သည်ထိုအချိန်မှာပင်အိုကူဒါယာသည်အထဲသို့လင်းလျှော်ဝင်လာခဲ့သည်အိုကူဒါယာသည်ဒါကီကိုမျက်စိတစ်ဖက်ပြီးမြင်ပြသွားခဲ့သည်ယခုတော့ဒါကီမှာအမှန်တင်ရှင်းပြယူမရနိုင်တော့ပြီအခြားတစ်ဖက်တွင်လည်းမီဆူဟာသည်နိုးလာတော့အခါမိမိရဲ့လက်မောင်းပေါ်တွင်စာများအပီးထားသည်ကိုတွေ့ရှိခဲ့သည်မီဆူဟာအတန်းထဲသို့ဝင်လာခြင်းတွင်အတန်းဖော်များကမီဆူဟာမှာယနေ့တွင်ပုံမှန်ပြန်ဖြစ်သွားပြီဟုပြောဆိုကြသည်အဘယ်ကြောင့်ဆိုတော့မနေ့ကသူမသည်ဒါကီထိန်းချုပ်မှုအောက်တွင်အန်အော်ပီယာလောက်ရများကိုလှုပ်ဆောင်ခဲ့သောကြောင့်ဖြစ်သည်ကြောင့်စီကံများကိုမကျေနပ်သဖြင့်စာဝေးကိုကန်ချလိုက်သောကြောင့်မီဆူဟာမှာမင်းကလေးဆန်တို့မှလူမိုက်မလေးတို့ဖြစ်ပြောင်းလဲသွားခဲ့သည်အမှန်တရားကိုသိရှိသွားသောအခါမီဆူဟာမှာတကူလုံးယူမတက်ဖြစ်သွားခဲ့သည်စာအုပ်ထဲတွင်လည်းဒါကီချန်ထားခဲ့သောစာသားများနှင့်ပုံဆွဲချက်များအပြည့်ရှိနေသည်ဤအရာအလုံးမှာအိမ်မက်မဟုတ်ကြောင့်သူတို့နှစ်ဦးလုံးတပြိုင်နက်တည်းသိရှိသွားကြသည်အတွေ့အကြုံများအရာခန္ဓာကိုယ်ချင်းမှာတပိုက်လေနှုတ်ကြီးမှသုံးခြင်းအထိကြိုတင်ကြောင်းကြားချက်မရှိဘဲလဲလွယ်သွားလိမ့်ရှိသည်အခြေခံအဖြစ်အိပ်ပျော်သွားပြီးနောက်တွင်ခန္ဓာကိုယ်လဲလွယ်ခြင်းမှာဖြစ်ပေါ်လိမ့်ရှိသည်ဤတို့ဖြင့်တိုကျိုမြို့မှာအထက်တန်းကျောင်းသားတာကီနဲ့အီတိုမိုဒီမြို့မှာမင်းကလေးမီဆူဟာတို့သည်အချိန်နဲ့ဟာလာဟင်းတို့ဖြတ်ကျော်ကတဦးနဲ့တဦးမတူညီသောဘဝများကိုခန်းစားခဲ့ကြရသည်ခန္ဓာကိုယ်လဲစဉ်ကမညာငါမှာနိုးလာပြီးနောက်တွင်တဖြည်းဖြည်းမွေးမိန်တော့တတ်သည်အစားပိုင်းတွင်အိမ်မက်ထုထင်မဲ့ခဲ့တော့လေဘေးပတ်ဝန်းကျင်ရှိလူများ၏တုံ့ပြန်မှုများအရာဝိညာဉ်လဲလှယ်သည်ဖြစ်စေမှာအမှန်တကယ်ဖြစ်ပြနေခြင်းဖြစ်သည်ထို့ကြောင့်တဦး၏ဘဝကိုတဦးကမဖြစ်စည်းမိစေရတဲ့သူတို့နှစ်ဦးမှာစီကံချက်များတတ်မှတ်ခဲ့ကြပြီးလဲလှယ်ပြီးနောက်လှုပ်ဆောင်ခဲ့တဲ့များကိုအကုန်လုံးမှတ်တမ်းတင်ထားကြသည်သို့တော်လည်းသူတို့နှစ်ဦးမှာအားဆက်ကတာမလုပ်ပါနဲ့ဟုဆိုနေတော့လေခန္ဓာကိုယ်ကမူအလွန်ရိုးသားနေခဲ့သည်တာကီသည်မင်းကလေးများ၏စက်တက်မှုကိုလုံးဝနားမလည်ခဲ့ပြီးမီဆူဟာကမူအိုကူဒါယာ၏တာကီအပေါ်ထားရှိသောစိတ်ဝင်စားမှုကိုအစင်တစိုက်တိုးမြင့်ပေးနေခဲ့သည်ပိုက်ဆံများကိုလည်းလက်ဖွားစွာသုံးဆွဲခဲ့တော့လေအချိန်ပိုင်းအလုပ်တွေလည်းမိမိကိုယ်တိုင်ပါပဲလုပ်ကန်ခဲ့သည်သူတို့နှစ်ဦးမှာချစ်သူများကဲ့သို့ပြီးအပြန်အလှန်ဆက်နောက်နေကြသည်နေ့စဉ်ခန္ဓာကိုယ်လဲလှယ်ရင်ဖြင့်တာကီမှာတောင်ပေါ်ကြီးပါရှိဘဝကိုတဖြည်းဖြည်းနှစ်သက်လာခဲ့သည်မင်္ဂလိညာမလုံနိုင်တော့အရာများစွာကိုလည်းသူလှုပ်ဆောင်ခဲ့သည်မီဆူဟာမှလည်းတိုကျိုမြို့၏လူနေမှုဘဝကိုအင်းငိမ်စွာရင်ဆိုင်နိုင်ရန်တင်ယူခဲ့သည်ယင်းဒီတွင်ခန္ဓာကိုယ်လဲလှယ်ခြင်းမှာတမန်ဖြစ်သွားခဲ့သည်မီဆူဟာကတာကီကိုသူမ၏ရင်သားများမကန်ရန်တားမိထားတော့လေတာကီမှာအလေးအထားအရာကိုင်မိသွားခဲ့သည်ဤမြင်ကွင်းကိုမြင်လိုက်ရတော့ဒေါသကြီးသည့်ညီမလေးမှာဘာမှပြောမရတော့ပဲတကားကိုဝန်ခနဲ့ပိတ်ကထွက်သွားခဲ့သည်အော်တိုဘာလ၄ရက်လေးတွင်ကျဲတဲ့ခွေနာကဘာနဲ့အနီးဆုံးအမှတ်တော့ရောက်ရှိလာခဲ့သည်ကျောင်းဝတ်ဆောင်ဝတ်ထားသောမီဆူဟာကိုမြင်လိုက်ရတော့အခါညီမလေးနဲ့အဖွားဖြစ်သူတို့မှအံ့ဩသွားကြသည်ယနေ့မှနတ်စင်တို့တွားရမည်နေဖြစ်သည်လန်ခီရှိမြင်ကွင်းများမှာအလွန်လာပါပြီးရေအောက်အထိမြင်နိုင်သောစမ်းချောင်းလေးနဲ့မြေပြင်ပေါ်တွင်တွေ့ကြနေသောစာအုပ်ပေါက်တည့်ရွက်များရှိနေသည်တစ်တောင်းများမှာအယောင်အသွေးဆုံးလင်းနေပြီးနတ်ပုံနန်းနန်းကဲ့သို့တာယာနေသည်တာကီသည်အဖွားဖြစ်သူကိုကြော်ဖို့ကခွေးတောင်းနေသောတောင်ပလန်အတိုင်းရှိသို့ရှောင်လန်းနေသည်မတိလိုက်ပဲတာကီ၏နဖူးပေါ်တွင်ချွေးစာများဆိုလာခဲ့သည်အဖွားဖြစ်သူကညီမလေးကိုနတ်စင်၏တမိုင်းကြောင်းများကိုပြောပြနေသည်ကဘာပေါ်ရှိအရာအလုံး၏အစာနှင့်မူဆူ၏အကြောင်းကိုလည်းရှင်းပြခဲ့သည်၎င်းမှာရကန်ကျုံများကဲ့သို့ပဲလူနှင့်လူအကြားဆက်ဆံရေးနှင့်အချင်း၏စီးဆင်းမှုများပင်ဖြစ်သည်ဗုဒ္ဓဘာသာတွင်ယင်းကိုရေစခုခေါ်ဆိုသည်တာအိုဘာသာတွင်မူတာအိုဟုခေါ်ဆိုကြသည်မတိလိုက်ပဲသူတို့သည်ကြောက်တုံးများရှိသောတောင်ကြားလင်းကိုဖျက်ကျော်လာခဲ့ကြပြီးရှေ့တွင်ကျဲပြောသောနေရာတစ်ခုပေါ်လာခဲ့သည်၎င်းမှာမိယာမီစုမိသားစု၏နတ်စင်ပင်ဖြစ်သည်လွန်ခဲ့သောနှစ်ပေါင်းတစ်ထောင်ကအိုကာခဲကြရောက်မှုကြောင့်ဖြစ်ပေါ်လာသောချင်းခွက်ကြီးမှာတာကီကိုများစွာအံ့ဩထင်စေခဲ့သည်ယနေ့လာရခြင်း၏စီရွယ်ချက်မှာမီဆူဟာနှင့်ယိုဆူဟာတို့၏ဘာစဖျက်အဝါယူလှုပ်ထားသောအချက်ကိုနတ်စင်တွင်ပူဇော်ရန်ဖြစ်သည်တာကီသည်မီဆူဟာ၏ဝိညာဉ်တော်ကိုကိုင်းဆောင်ထားတဲ့ကဲ့သို့ခန်းစားနေရ၏အသွေးပေါင်းများစွာနဲ့အတူအချိန်များသည့်တိတ်ဆိတ်စွာစီးသွားခဲ့၏ပြန်ရောက်လာတဲ့အခါမှာတော့နေဝင်ကြီးတယောက်ချိန်ရောက်နေပါပြီရှေ့မှာမြင်ရတဲ့လူဝဲရေကန်ကြီးဟာနတ်ပုံနန်းကရေကန်ကြီးလိုပဲလှပလွန်းနေပါ၏မီဆူဟာကကျဲတကွန်အကြောင်းကိုတွတ်တွတ်ပြောနေပြီးအဖွားဖြစ်သူကတော့အရာအလုံးကိုရိပ်မိနေတဲ့ပုံပါပဲမီဆူဟာအိမ်မက်နီးနေတာလားလို့အဖွားကမေးလိုက်ပါတယ်ရုတ်တရက်တာကီကကိုတင်မော်ကနေလှမ်းနိုးလာပါတယ်သူ့ရမြောင်ပန်းတွေမှာလည်းညရည်တွေပြည့်နေပါတယ်အိမ်မက်လိုနိုးတော့လိုအချင်းကြီးမှာပဲဖုန်းထဲကို message တစ်ခုရောက်လာပါတယ်မီဆူဟာကတာကီအတွက်အိုကူဒါနဲ့ချင်းဆိုပေးထားတာဖြစ်ပါတယ်တာကီကကပြားရဖင်းဆင်းပြီးအမြန်ထွက်လာခဲ့ပါတယ်တစ်ဖက်မှာလည်းမီဆူဟာနိုးလာတဲ့အခါမှာအကြောင်းရမ်းမရှိပဲဝမ်းနေနေမိပါတယ်တာကီကလှပတဲ့အိုကူဒါနဲ့တွေ့ဆုံခဲ့ပါတယ်ဒါပေမဲ့မီဆူဟာကတော့ဆမ်မင်တွေကိုစီးရဲနဲ့မတိမတာရဲရည်တွေကျလာပါတယ်နှလုံးသားထဲမှာတခုခုလိုအပ်နေတယ်လို့ခန်းစားနေရပါတယ်ချင်းတွေတဲ့အတွေ့အကြုံမရှိတဲ့တာကီကတော့ဒီချင်းတွေမှုကခက်ခဲတဲ့အရာကြီးဖြစ်နေပါတယ်ဖက်တိုက်ထက်ကလူဝဲရေကန်ပန်းကြီးကတာကီကိုအကြာကြီးရက်ကြည့်မိစေပါတယ်အိုကူဒါကတော့ဒီနေ့တာကီဟာလူတစ်ယောက်လိုပြောင်းလဲသွားတယ်လို့ခန်းစားနေရပါတယ်သူမရဲ့ရှုပ်ထွေးအာရုံကိုပွင့်ပွင့်လင်းလင်းပြောပြလိုက်ပါတယ်အရင်ကတာကီဟာသူမကိုကြိုက်ခဲ့တာသိချပေမဲ့အခုတော့တာကီဟာတခြားတစ်ယောက်ကိုချစ်နေပြီလို့ပြောလိုက်ပါတယ်အိုကူဒါကနည်းနည်းချင်းနေအောင်မှထွက်ခွာသွားပါတယ်အခုတော့တာကီရဲ့လက်ကောက်ဝင်းမှာမီဆူဟာရဲ့စံပင်စည်းကြိုးလေးရှိနေပါပြီညောင်ပိုင်းရောက်လာတဲ့ခါမှာတော့တာကီစီကိုမီဆူဟာပို့ထားတဲ့ message ရောက်လာပါတယ်ချိန်တွင်းမှုအပြီးမှာကျဲငုံကိုမြင်တွေ့နိုင်မယ့်အကြောင်းရေးထားတာပါအခုချိန်မှာတာကီရဲ့ခန်းစားချက်တွေကပိုပြီးပြင်းထန်လာပါတယ်ခေါင်းထဲမှာမီဆူဟာရဲ့ပုံရိပ်တွေပဲပြည့်နေပါတယ်သူမီဆူဟာရဲ့ဖုန်းကိုခေါ်ကြည့်ပေမဲ့တစ်ဖက်ကနေမီဆူဟာရဲ့အတန်ကိုမကြားရပါဘူးကောင်းကင်ရမှာလည်းချင်းဆိုထားတဲ့ကျဲငုံပေါ်လာခဲ့ပါဘူးမီဆူဟာအိမ်မက်ကနေနိုးလာတဲ့ခါမှာတော့ညနေဆောင်နေပါပြီလက်စီကမီဆူဟာကိုစောင်းဖွဲတော်လာဖို့လွှမ်းပြောပါတယ်ဒီနေရာမှာမိအောင်လေးလင်းထိုင်နေပါတယ်မီဆူဟာကိုမြင်လိုက်ရတဲ့ခဏမှာသူတို့နှစ်ယောက်လုံးအန်သွားကြပါတယ်ဘာဖြစ်လို့လဲဆိုတော့မီဆူဟာကစံပင်အရှိလေးကိုညှပ်ပစ်လိုက်လို့ပါမီဆူဟာတက်တော့တာကီနဲ့အိုကူဒါတို့ရဲ့ချင်းထွေးမှုကသူမရဲ့ခံစားချက်တွေကိုအဆုံးသတ်လိုက်တာထင်နေပါတယ်တန်ရုံစင်ချိုးတွေကိုဖြတ်တော့ပြီးစိတ်ထဲမှာလွတ်လပ်မှုကိုပဲရှာဖွေခဲ့တာပါကောင်းကင်ရမှာတော့ကျဲတကုန်းဟာအမီတန်းကြီးနဲ့ညကောင်းကင်ကိုဖြတ်တန်းသွားပါတယ်တာကီကမီဆူဟာရဲ့ဖုန်းကိုဆက်တွေ့လို့မရခဲ့ပါဘူးစိတ်ကြရတာဖြင့်ရုတ်တရက်နှလုံးသားထဲမှာနာကျင်မှုကိုခံစားလိုက်ရပါတယ်
နောက်တစ်ချိန်ခန္ဓာကိုယ်ချင်းလဲတဲ့ခါမှာပြောချင်တဲ့စကားလုံးတွေကိုပြောပြဖို့သူစောင့်နေခဲ့ပါတယ်ဒါပေမဲ့ဘာကြောင့်လဲမသိဘူးအဲ့ဒီနေ့နောက်ပိုင်းမှာခန္ဓာကိုယ်ချင်းလဲလေချင်းမရှိတော့ပါဘူးလွမ်းဆွမှုတွေကပုံမပြင်းထန်လာပြီးစိတ်ခံစားချက်တွေကလည်းပေါက်ကွဲလို့နှီးပါဖြစ်နေပါတယ်ရုတ်တရက်မစ်ဆူဟာရဲ့တတိယစာနာပျောက်ဆုံးသွားတာဟာဒါကီအတွက်နှလုံးသားကိုတစ်ခုခုနဲ့ထွင်းဖောက်လိုက်တယ်လို့ပါပဲ သူဟာမှတ်ဉာဏ်နေတဲ့ကပုံရိပ်တွေကိုစာရွက်ပေါ်မှာအချင်းချင်းဆွဲချင်နေပါတယ်မစ်ဆူဟာနဲ့ပတ်သက်တဲ့အရာအုံကိုတာကီကပုံဖော်ချင်နေတာပါဒါကတခြားကိစ္စတွေကိုစိတ်ဝင်စားနေအောင်ဖြစ်စေပါတယ်နေ့ရက်တွေကပုံမှန်ကိုင်းကုန်ဆုံးနေပေမဲ့လည်းတာကီရဲ့စိတ်ထဲမှာတော့တတိယအစာနာမရှိတော့တဲ့မစ်ဆူဟာကိုပဲတန်တာနေမိပါတယ်နောက်ဆုံးမှာတော့သူ့ရဲ့လွမ်းဆွမှုတွေကိုမထိန်ချုံနိုင်တော့ပါဘူးတာကီဟာမြို့လေးကိုသွားဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီလူဟာရေကန်ကိုရှာဖို့ပေါ့သူကိုအချင်းချင်းလွမ်းဆွအောင်လုပ်ခဲ့တဲ့ကောင်မလေးကိုရှာဖို့ပါမီယာမစ်ဆူဟာဒါပေမဲ့မမျော်လင့်ပဲအိုကူရာနဲ့ဖူချီအီတို့ကလည်းသူနဲ့အတူလိုက်လာကြပါတယ်သူတို့နှစ်ယောက်ကတာကီဟာအွန်လိုင်းကကြီးစားနဲ့တွားတွေ့တယ်လို့ထင်နေကြပြီးအလင်းခဏမှာစိုးရင်လို့လိုက်လာပြတာပါဒီလိုအထင်လွဲမှုကတာကီကိုအတော်လေးစိတ်အနှောက်ရဖြစ်စေပါတယ်သူကဟာခလိမဟုတ်ကြောင်းပြန်ပြောပြီးမြဲအိုကူရာနဲ့ဖူချီအီတို့အတွက်မယုံနိုင်စရာဖြစ်နေတာကတာကီဟာဒီမျိုးလေးအနာမည်ကိုတော့မသိရပါဘူးတိကျတဲ့ဒီနေရာကိုမသိရပဲအိမ်မက်ထဲကရှုခင်းတွေဟာတခုတည်းတော့ထဲလွန်စားဖြစ်နေပါတယ်ယထာဘူရာစိုက်ပြီးတဲ့နောက်တာကီဟာနေရာအနှံ့စုံစမ်းမိမြန်ပြီးဟိုဒီလည်းပဲရှာပြခဲ့ပါတယ်ဒါပေမဲ့ဘာထဲလွန်စားမှလုံးဝရှာမတွေ့ခဲ့ပါဘူးတာကီဟာအယောင်ဝန်းနဲ့တွားပြီးစစ်ပြအားငယ်လူကြီးပါဖြစ်သွားပါတယ်နောက်ထပ်ဘာဆက်လုပ်ရမလဲဆိုတာသူတို့အားလုံးမဝေးခွဲနိုင်ဖြစ်နေတဲ့အချိန်မှာပဲယာမန်ဆိုင်ပိုင်ရှင်ကတာကီရဲ့လက်ထက်ကပန်ချီကားကိုမှတ်မိသွားပါတယ်အီတိုမိုရီမျိုးရဲ့နာမည်ကိုကြားလိုက်ရတဲ့ခါမှာတော့ဆိုင်ပိုင်ရှင်ကသူ့ကိုပြောပြပါတယ်လွန်ခဲ့တဲ့3နှစ်တုန်းကအီတိုမိုရီမျိုးဟာအစစ်စစ်အမွားကွဲထွက်သွားတဲ့ကျဲတန်ခွန်းချောင်းပျက်စီးသွားခဲ့ပြီလို့ဆိုပါတယ်တာကီအဲ့ဒီနေရာကိုရောက်သွားတဲ့ခါမှာတော့သူ့ရဲ့မှတ်ဉာဏ်တွေကမျိုးလေးအစားကြီးမားတဲ့အိုကာကေချင်းကြီးတစ်ခုကိုပဲတွေ့လိုက်ရပါတယ်သူရှိကမြင်ကွင်းဟာအဖက်စီးတွေနဲ့ပြည့်နေပြီးအလွန်ပဲ6သွေးအထီးကျန်နေပါတယ်ဒါတွေကိုမြင်လိုက်ရတဲ့အခါတာကီရဲ့စိတ်နှလုံးဟာအပြင်းထန်နာကျင်ခံစားလိုက်ရပါတယ်မူလကပျော်ရွှင်စွာနဲ့ရှာဖွေခဲ့တဲ့များဟာအခုတော့အစိတ်စိတ်အမြောက်မှာခွဲချေသွားခဲ့ပါပြီတာကီရဲ့မျက်လုံးတွေထဲမှာဝမ်းနဲ့ရည်တွေဖြည့်နေပါတယ်အဲ့ဒီအချိန်ကျမှဖူဂျီဆာကလွန်ခဲ့တဲ့3နှစ်ကကျေတန်ကွန်ကွင်းထုတ်ခဲ့တဲ့ဖြစ်ဖြစ်ကိုသတိရသွားပါတယ်အိုကာခဲခုကမြို့လေးတစ်မြို့ပေါ်ကြားရောက်ခဲ့တာကြောင့်လူပေါင်းရာနဲ့ချီတေးဆုံးခဲ့ပါတယ်အဲ့ဒီလူဟာဒီနေရာပဲဖြစ်ရပါမယ်ဒါပေမဲ့တာကီကတော့ဒီလိုအခြေအနေကိုလက်မခံချင်ပါဘူးလွန်ခဲ့တဲ့နှစ်ပတ်တုန်းကတော့မီဆူဟာရဲ့နေ့စဉ်မတန်းကိုမြင်ခဲ့ရသေးတာပါဒါပေမဲ့တာကီကအချက်အလက်တွေကိုပြန်ကြည့်တဲ့အခါမှာတော့မီဆူဟာသူ့ရဲ့ဖုန်းထဲမှာရေးခဲ့တဲ့မတန်းတွေဟာထူးဆန်းစွာနဲ့တဖြည်းဖြည်းဖြောက်ကွယ်သွားပါတယ်တာကီဟာသူ့မရှိရှိကမြင်ကွင်းကိုမယုံနိုင်အောင်ဖြစ်နေပါတယ်ဖုန်းထဲကအရာအလုံးပျောက်ကွယ်သွားတဲ့အထိပါပဲသူဟာမကောင်းတဲ့အငွေ့အသက်ကိုချက်ချင်းခံစားလိုက်ရပါတယ်စာကြည့်လိုက်ကအချက်လက်တွေကနေဒီစင်သူတို့အမှန်တရားကိုရှာတွေ့ခဲ့ပါတယ်လွန်ခဲ့တဲ့3နှစ်အောက်တိုဘာလတုန်းကကျေတန်ကွန်ဟာကဘာနဲ့အနီးဆုံးကိုရောက်ရှိခဲ့ပါတယ်ဘသူကမှကြိုတင်မခံနိုင်ခဲ့ကြပါဘူးကျေတန်ကွန်ဟာကဘာနဲ့အနီးဆုံးနေရာမှာအစစ်စစ်အများများခွဲထွက်သွားလိမ့်မယ်လို့ပေါ့ဝဲထွက်သွားတဲ့ဥကာခဲအစိပ်ပင်တစ်ခုဟာအီတိုမိုရီမျိုးပေါ်ကိုအတိအကျကြားရောက်ခဲ့ပါတယ်အဲ့ဒီအောက်တိုဘာလ4ရက်နေ့ဟာဒေသန္တရစောင်းဦးပွဲတော်နေ့လည်းဖြစ်ပါတယ်ည8:04မိနစ်မှာဥကာခဲဟာလူတွေစုဝေးရာနေရာကိုအတိအကျကြားရောက်ခဲ့ပါတယ်မြို့သူမြို့သား3ပုံ2ပုံလောက်တေဆုံးခဲ့ပါတယ်တေဆုံးသူအရေအတွက်ဟာ900ကျော်ရှိခဲ့ပါတယ်တေဆုံးမှုစရင်ကိုလမ်းကြည့်လိုက်တဲ့အခါမှာတော့တာကီရဲ့လက်တွေဟာမထိန်နိုင်အောင်တုံ့ပြန်လာပါတယ်အဲ့ဒီစရင်ထဲမှာမီဆူဟာရဲ့သူငယ်ချင်းတွေရဲ့နာမည်ကိုသူတွေ့လိုက်ရပါတယ်နောက်ဆုံးမှာတော့မီဆူဟာရဲ့နာမည်ကိုသူတွေ့သွားပါတယ်အဲ့ဒီချိန်မှာသူဟာအလွန်ပဲဝမ်းနည်းပူဆွေးသွားပါတယ်ဘေးမှာရှိတဲ့အိုကူရီယာကသူ့ကိုပြောပါတယ်မင်းတစ်ခုခုမှနေတာဖြစ်မယ်ဘာလို့လဲဆိုတော့ဒီလူကလွန်ခဲ့တဲ့3နှစ်ကလေးကတေဆုံးသွားခဲ့ပြီလေအဲ့ဒီခါမှာတာကီကပြန်ပြောပါတယ်လွန်ခဲ့တဲ့နှစ်ပတ်3ပတ်လောက်တုန်းကတော့သူကဂျန်ခွန်ကိုမြင်ရမယ့်အကြောင်းကျွန်တော်ကိုပြောခဲ့သေးလားတာကီဟာအခုတော့သူအိမ်မက်နေတာလားဒါမှမဟုတ်ဘာဖြစ်နေတာလဲဆိုတာကိုမဝေးခွင့်နိုင်တော့ပါဘူးဒါပေမဲ့တာကီရဲ့ဖုန်းထဲမှာမီဆူဟာရေးခဲ့တဲ့မှတ်တမ်းတွေဟာဘယ်တော့မှပြန်ပေါ်မလာတော့ပါဘူးသူ့ဦးနောက်ထဲကမှတ်ဉာဏ်တွေဟာလည်းတဖြည်းဖြည်းဝေဝါးလာပါတယ်